စနေနေ့ရှင်ပြိုင်ကစားခဲ့တဲ့တိုင်းလီတူပွဲစဉ်၄ရက်ပွဲစဉ်တစ်ပွဲအဖြစ်လွေမှုအောင်ရဲ့ရယောင်းတင်ဟာနာခွန်စီယူနိုက်တက်အတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာလွေမှုအောင်ကတော့နောက်ချန်တိုက်စီနေရာနေပွဲထွက်ပါဝင်လာခဲ့ပါတယ်လွေမှုအောင်ဟာရယောင်းတင်မှာတော့ key player ကစားသမားဖြစ်တယ်လို့ဒီခုပွဲစဉ်မှာလည်းခြေစွမ်းပြကစားနိုင်ခဲ့ပါတယ်ရယောင်းတင်ရဲ့တံပြန်တိုက်စစ်ဆက်တင်ရမှာလဲလွေမောင်ကအဓိကခံကန်တာနဲ့ပါဝင်နေခဲ့ပြီးဂူရရှိရန်အတွက်တင်းဖော်တွေကိုပန့်ပူပေးနိုင်ခဲ့ပါလားရယောင်းတင်ဟာနာခွန်စီယူနိုက်တက်အတင်းကိုတကူဂူမရှိဖြစ်အနိုင်ရရှိနေခဲ့ပြီးပွဲကစားချိန်မိနစ်80အရောက်မှာတော့လွေမောင်ကိုလူစားလဲခဲ့ပါလားနာကျင်ချိန်ပိုရောက်မှာတော့နာခွန်စီယူနိုက်တက်အတင်းဟာချီပါဂိုတကူပြန်လည်ရရှိသွားခဲ့ပြီးပွဲပြီးမှတော့တဖက်တကူစီဖြစ်တရည်တမတ်တာရရှိသွားခဲ့ပါလေလွေမှုအောင်ကိုလူစားလဲလို့ချီပါဂိုပြန်လည်ပြီးခဲ့ရတဲ့ရယောင်တင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါလေကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်